အိန္ဒိယနိုင်ငံရဲ့အကြီးဆုံးအိမ်ဝေးတိရစ္ဆာန်တွေအတွက်ပွဲတော်ဘက်ဖက်ကိုဇန်နဝါရီလလေတုန်းကကျင်းပခဲ့ပြီးတော့ရာနှစ်ချီတဲ့တခင်တွေကသူတို့ရဲ့အိမ်ဝေးတိရစ္ဆာန်တွေကိုကူးစီးနဲ့လာရောက်ခဲ့ကြပါတယ်။မွန်မိုင်းမြို့မှာကျင်းပခဲ့တဲ့ဒီလိုပွဲတော်တွေတစ်နှစ်တခြားပို့ပြီးတော့ကြီးလာတာပါ။စီးပွားရေးတိုးတက်မှုအမြန်ဆုံးနဲ့မှာပါဝင်တဲ့အိန္ဒိယနိုင်ငံမှာအိမ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖ
ဒီနေ့ကတော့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 
တယ်အိမ်ဝတ်တိရစ္ဆာန်ဈေးကွက်ကကြီးပြီးတဖြည်းဖြည်းကျယ်ပြန့်လာတာကြောင့်ဒီဈေးကွက်မှာလူတွေဝင်ငွေရှာနေကြပါတယ်ကျွန်တော်တို့နိုင်ငံကလည်းကြီးတော့တိရစ္ဆာန်မွေးစားသူဦးရေလည်းဆက်တိုးပွားနေတာပါဒီလိုထက်တိုးလာလေလေဈေးကွက်ကပိုကောင်းလာလေနေပါပဲဒီပွဲတော့မှာအိမ်ဝတ်တိရစ္ဆာန်တွေအတွက်အစားအစာအဝတ်အထည်ကစားစရာအပါအဝင်ဝန်ဆောင်မှုလုပ်ငန်းတွေကိုပါပြသထားပါတယ်ကေယောဂါကာလလူတွေအိမ်ထဲကနေအိမ်ပြင်မထွက်ရတဲ့အချိန်မှာအိမ်မွေးတိရစ္ဆာန်မွေးတဲ့နှုံးကများလာခဲ့တာပါလူငယ်တွေရဲ့နေထိုင်မှုပုံစံတစ်ကြောင်လဲအဖော်မုံအဖြစ်တိရစ္ဆာန်အိမ်မွေးတိရစ္ဆာန်မွေးသူတွေတိုးလာနေတာဖြစ်ပါတယ်လူတွေရဲ့ဝင်ငွေတိုးလာတဲ့အများခွေးတွေကြောင့်လည်းအတွက်ဝန်ဆောင်မှုအတွက်လည်းငွေပိုသုံးလာကြပါတယ်2024ခုနှစ်ကနေ2032ခုနှစ်အတွင်းအိန္ဒိယနိုင်ငံရဲ့အိမ်မွေးတိရစ္ဆာန်ဆိုင်ရာကုန်ပစ္စည်းဈေးကွက်က23ရာခိုင်နှုန်းထက်မနည်းနှစ်စဉ်ကြီးထွားလာမည်ဆိုပြီး EMR စီးရင်စစ်အဖွဲ့ကခန့်မှန်းထားပါတယ်။ကြောင်စာခွေးစာတွေကိုအိမ်မှာချက်ကျွေးရာကနေဝယ်ကျွေးတဲ့ဘက်ပြောင်းလာတာကြောင့်လေဈေးကွက်ပို့ပြီးတော့ကျေလာတာပါ။ကြောင်စာခွေးစာထမင်းဘူးချိန်ဆွဲလုပ်ငန်းလှုပ်ဆောင်တဲ့ Pet Tiffin ဝန်ဆောင်မှုလုပ်ငန်းကလွန်ခဲ့တဲ့9နှစ်အတွင်းငါးစားပို့ပြီးတော့ကျဲပြန်လာပြီးအခုဆိုရင်ဖောက်တဲ့အယောက်250ရှိသွားပြီဖြစ်တယ်ဆိုပြီးတီထောင်သူရာဟင်ကရီရှာကပြောပါတယ် The scope of this business is like very large လုပ်ငန်းဈေးကွက်ကအရန်ကြီးလွန်ပါတယ်ကျွန်တော်တို့ကသမုတ်တရာထဲကရေတပေါက်လောက်ပဲရှိပါသေးတယ်အိမ်ဝင်းတွေးဆန်တွေအတွက်တည်သက်လိုအပ်ချက်တွေနဲ့အာဟာရပြည့်တဲ့အစားအစာတွေကိုတခင်တွေကပို့ပြီးတော့ဝယ်ကျွေးချင်လာကြပါတယ်ဘာသာရေးအရာတသက်လွတ်စားတဲ့မိသားစုတွေတောင်မှအိမ်ဝင်းတွေးဆန်တွေအတွက်တည်သက်အသားပါတဲ့အစားအစာကိုဝယ်ကျွေးဖို့လှုံ့ဆော်လာကြပါတယ် 90% of our clients are Gujaratis ကျွန်တော်တို့ဖောက်တဲ့အားလုံးရဲ့69ရာခိုင်နှုန်းက Gujarati ပြည်နယ်ကဖြစ်ပြီးတော့တသက်လွတ်စားကြပါတယ်အိမ်မှာတိရစ္ဆာန်မွေးကျင်ကြပေမဲ့အိမ်ပေါ်သားစိမ့်ငါးစိမ့်မတင်ကျင်ကြတာကြောင့်ခွေးစာကြောင်စာကျွေးဖို့ခက်ပါတယ်ဒါကြောင့်ကျွန်တော်တို့စီကနေတရိတ်ဆန်အစားအစာမှာယူပြီးကျွန်တော်တို့စီကအိမ်တိုင်ရာရောက်ပို့ပေးတဲ့သူကအထုပ်ကိုပါဖောက်ပေးပြီးခွေးတွေကြောင်တွေစားမဲ့ပုဂံတဲ့အထိဖြည့်ပေးတာကြောင့်အားလုံးအတွက်အဆင်ပြေသွားပါတယ်အိမ်ဝေးတရိတ်ဆန်တွေတကူရေတန်ရှင်းမှုတာမကလန်းဆန်းကြော်ရှင်လှပနေစီဖို့သူတို့လေးတွေအတွက်တည်သက်အလှပြင်စံတာဆိုင်တွေလည်းပုံများလာပါတယ်အိမ်ဝေးတရိတ်ဆန်စံတာဗစ်နုဂုပ္တာကတနေ့ကို9အိမ်ကနေ10အိမ်အထိအိမ်တိုင်ရာရောက်ဝန်ဆောင်မှုပေးနေပြီးတော့တနေ့ကိုဒေါ်လာ100ကနေ150အထိဝင်ငွေရနေပါတယ်။လွန်ခဲ့တဲ့9နှစ်တုန်းကသူ့ရဲ့လုပ်ငန်းစခဲ့တာဖြစ်ပြီးအခုဆိုရင်ဝန်ထမ်း2ယောက်တောင်ထပ်ပြီးတော့ခန့်ထားနိုင်နေပါပြီ။ Market မှာ कितने नए नए shop खुल गए အိမ်မွေးတိရစ္ဆာန်ဆိုင်ရာစံသတဲကိုကန်စသဖြင့်လုပ်ငန်းသစ်တွေအများကြီးဖွင့်လာပါတယ်။အိမ်မွေးတိရစ္ဆာန်တွေအတွက်ကုန်ပစ္စည်းတွေကလူသုံးကုန်တွေထက်တောင်ပိုများနေပါသေးတယ်။အိမ်မွေးတိရစ္ဆာန်တွေအတွက်ဈေးခံပစ္စည်းနဲ့ဝန်ဆောင်မှုတွေကဈေးကြီးပါလေ။သူတို့အတွက်အစားအစာ၊ဆေးဝါးနဲ့အလှပြင်ကစုစုပေါင်းတစ်လကိုဒေါ်လာ50ကနေ200ကျားကုန်ကြတဲ့အကြောင်းသခင်တွေကပြောကြပါလေ။ Everything is a little expensive. I mean more than အလုံးကဈေးနည်းနည်းပိုကြီးနေပါရဲ့။ကျမကိုယ်တိုင်သုံးတဲ့အလှကုန်ပစ္စည်းတွေထက်တောင်မှဈေးကြီးတဲ့အိမ်မွေးတိရစ္ဆာန်သုံးပစ္စည်းတွေကိုဝယ်နေရပါပြီရှင်။သူတို့ချစ်တဲ့အိမ်မွေးတိရစ္ဆာန်လေးတွေအတွက်အဆင်ပြေစေဖို့ဘာမဆိုတန်တယ်လို့ထင်တဲ့သခင်တွေလည်းများပါလေ။အသက်ကြီးမှအိမ်တော်ကြသူတွေနဲ့ကိုယ်ပိုင်ဝင်ဝင်ရှိတဲ့လူငယ်တွေအတွက်အိမ်မွေးတိရစ္ဆာန်တွေကပျော်ရွှင်မှုများစွာပေးနေတယ်လို့ပြောနေကြပါလေ။ Yeah, I am very happy. So I'm not married. So if I do Okay, ကျမအရန်ပျော်ပါတယ်။ကျမကအပြိုကြီးပါ။တကယ်လို့ကျမအိမ်တော်ကြသွားရင်တော့မှခလေးမမွေးဘဲနဲ့ဒီအိမ်မွေးတိရစ္ဆာန်လေးတွေပဲထပ်မွေးဦးမှာပါ။ကလေးငယ်ရှိတဲ့မိသားစုတွေကလည်းအိမ်မွေးတိရစ္ဆာန်ရှိမှပဲပြည့်စုံတယ်လို့ခံစားရတာပါ။ကြောင်တွေခွေးတွေသာမကဖွတ်တောက်တဲ့လိုမျိုးအိမ်မွေးတိရစ္ဆာန်အဖြစ်အမြတ်တနုံမွေးတဲ့သူတွေလည်းများလာပါတယ်ရှင်။